အားလုံးမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ယင်းနီးမြုပ်နှံမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တည်တလောက်လေးဝယ်မြပေးချင်ပါတယ်ဆိုတော့ယင်းနီးမြုပ်နှံမှုနဲ့ပတ်သက်ပြီးတော့မပြောပြခင်ပါဘောเนาะဒီယင်းနီးမြုပ်နှံမှုဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့ဒီလိန်လေတဲ့ကိစ္စရပ်တွေကျွန်တော်တို့ခဏခဏဖြစ်တယ်ဘောเนาะဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့တတိထားရမယ်တည်ထားရမယ်အချက်တွေကိုကျွန်တော်အရင်ဆုံးပြောပြချင်ပါတယ်ကျွန်တော်တို့ယင်းနီးမြုပ်နှံမှုနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့တတိထားမှာအမျက်ငွေများများနဲ့ဆွဲဆောင်လို့ရှိရင်တတိထားမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကဘာပေါ်မှာအမြတ်အများဆုံးရှာပိနိုင်တဲ့ကုမ္ပဏီကဒီ Warren Buffett ရဲ့ Berkshire Hathaway ဆိုတဲ့ကုမ္ပဏီပဲဖြစ်ပါတယ်အဲ့ဒီကုမ္ပဏီတောင်မှတစ်နှစ်ကို20ခိုင်နှုန်းနဲ့30ခိုင်နှုန်းလောက်ထိပဲရှာပိနိုင်ပေါ့နော်တကယ်လို့ကျွန်တော်တို့လာပြီးတော့ဆွဲဆောင်တဲ့လူလာပြီးတော့မြူဆွဲတဲ့လူကတစ်လဟို10ခိုင်နှုန်း20ခိုင်နှုန်းထိပေးမယ်ဆိုလို့ရှိရင်အဲ့ဒါတတိထားရမယ်ပေါ့နော်ဒါမျိုးကိစ္စတွေကခဏခဏလာနေတယ်အရင်တော့လည်းဒီတရုတ်ဘက်ကနေကွိုင်းနေထုတ်ပြီးတော့ရင်းနှီးခိုင်းနေပြီးရင်တလားကို percentage ဘလောက်ပေးရပြီးလို့ရှိရင် member ရှာလို့ရှိရင် member ရှာနိုင်လို့ရှိရင်ဘလောက်ရတယ်ဆိုတဲ့ဟာကြီးခဏခဏဖြစ်တယ်နောက်ပိုင်းလည်းဖြစ်လာမှာပဲဆိုတော့ကျွန်တော်တို့ဓာမျိုးတွေကိုတတိထားမယ်ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လာလို့ရှိရင်ဒီ member တွေကိုခေါ်သွင်းရမယ်ဆိုလို့ရှိရင်အဲ့ဒါတော်တော်လေးကိုတတိထားမယ်အချက်ပေါ့နော်နောက်ပြီးတော့ဒီအစပိုင်းမှာအမျက်ငွေများများနဲ့ဆွဲဆောင်မြူဆွဲတဲ့ဟာကြီးကိုလည်းကျွန်တော်တို့တတိထားမှာဖြစ်ပါတယ်နောက်ပိုင်းကြလို့ရှိရင်ဒီ crypto ပေါ့ crypto ကအရင်တော့လည်းနာမည်ကြီးရဲ့နောက်ပိုင်းတော့နာမည်လေးကြီးလာမှာပဲဆိုတော့ဒီ crypto ထုတ်တဲ့ company ကနေပြီးတော့ယင်းနှီးမြှုပ်နှံမှုဖိတ်ခေါ်ရဲ percentage ဘလောက်ပေးမယ်လို့ဘာလို့ညာလို့ပေါ့ပြီးရင်ဒီ application တွေကိုပြရဲ website တွေကိုအမြတ်ဘလောက်ရှိရဲ့အမြတ်ဘလောက်ထုတ်တယ်ဆိုတော့ဟာပြရဲဆိုတော့ဟာနောက်ပိုင်းကြလို့ရှိရင်ရှိလာမယ်ကျွန်တော်လက်ရှိ time မှာလည်းတော်တော်လေးခက်စားနေပေါ့နော်အဲ့ယင်းနှီးမြှုပ်နှံမှုဒီ crypto နဲ့ပတ်သက်ပြီးတော့အမြတ်များများရတဲ့ယင်းနှီးမြှုပ်နှံမှုဆိုပြီးတော့ဒီ website တွေဒီ application တွေကနေပြီးတော့အမြတ်ကိုဘလောက်ရနိုင်တယ်ဆိုတော့ဟာကိုတွက်ပြီးတော့အဲ့လိုမျိုးဆွဲဆောင်တဲ့ဟာရှိရယ်ဆိုနောက်ပိုင်းမြန်မာပြည်ဘက်မှာလည်းလာလိမ့်မယ်ပေါ့နော်ဆိုတော့ဒါမျိုးတွေကိုကျွန်တော်တို့တတိထားမယ်ဆိုတော့ယင်းနှီးမြှုပ်နှံမှုစလုပ်မယ်ကျွန်တော်တို့စီမှာယင်းနှီးမြှုပ်နှံမှုပတ်စံရှိရယ်ပေါ့နော်အဲဘယ်မှာတွားပြီးတော့ယင်းနှီးတင်လဲဘာလို့တင်လဲဆိုတော့ဟာကိုကျွန်တော်တိတလောက်လေးပြောပြရမယ်ဆိုလို့ရှင်ပထမပေါ့နော်ယင်းနှီးမြှုပ်နှံနေဆိုတာလည်းဒီဘာနဲ့မှဆန်ထည့်ထားတာလည်းကျွန်တော်ယင်းနှီးမြှုပ်နှံမှုတစ်ခုပေါ့နော်အဲ့ဒါကြတော့ low risk လို့ခေါ်တယ်ဒီဆုံးရှုံးနိုင်တဲ့ရာခိုင်နှုန်းနည်းတယ်ပေါ့နော်အဲ့မဲ့အခုမြန်မာပြည်အခြေအနေရဆိုလို့ရှင်ကိုထည့်ထားတဲ့ပတ်စံကိုပြန်ထုတ်ဖို့တော့မလွယ်တဲ့အခြေအနေမှာကျတော့ကျွန်တော်တို့အခြေအနေရကြည့်ပြီးတော့ဘာနဲ့မှတွင်ထားတဲ့လားဒါမှမဟုတ်တခြားနေရာမှာယင်းနေတဲ့လားဆိုတော့ဟာကျွန်တော်ချင်းချင်ရမှာဖြစ်ပါတယ်။ဘာနဲ့မှတိန်းထားတာလွယ်ပြီးတခြားပါရီလုံးလို့ရတယ်ဆိုတော့အခုဒီကြားထဲမှာခက်စားနေပါတော့ရွှေဝယ်တာတို့ဒေါ်လာဝယ်တာတို့အဲ့ဒီနေရာမှာလည်းကျွန်တော်တို့ယင်းနေမြုံနာလို့ရတယ်ပေါ့။ဈေးကျတဲ့အချိန်မှာကျွန်တော်ဝယ်တိန်းထားလိုက်ပေါ့ဝယ်တိန်းထားပြီးတော့ဈေးတက်တဲ့အချိန်မှာပြန်ထုတ်ရအောင်ပေါ့။ဒါပေမဲ့တခုရှိတာဒီရွှေရိုးဒေါ်လာရိုးကြတော့ကျွန်တော်တို့တိတ်ချာလေးလာပြီးတော့မှရင်းနှီးတဲ့နာဖြစ်ပါတယ်။ဘာလို့ဆိုအခုမြန်မာပြည်မှာဈေးကစားတဲ့အဖွဲ့တွေရှိရပေါ့နော်။ဈေးတက်အောင်ဈေးကျအောင်လုပ်တဲ့တူတွေရှိရယ်။ဆိုတော့ကိုကသူတို့ကစားတဲ့နေရာမှာစန့်ကျင်ဘက်ဖြစ်နေလို့ရှိရင်ဒီဆုံးရှုံးမှုတွေများနိုင်တယ်ပေါ့နော်။ဆိုတော့ဒီရွှေရိုးဒေါ်လာရိုးဆိုတဲ့ရင်းနှီးမြှုပ်နှံမှုလည်းကျွန်တော်တို့တိတ်ချာလေးလိတ်လာပြီးမှရင်းနှီးတဲ့နာဖြစ်ပါတယ်။နောက်ထပ်ရင်းနှီးမြှုပ်နှံမှုနီလန်းတစ်ခုကြတော့အင်ချာမြေထဲမှာရင်းနှီးထားဖြစ်ပါတယ်။ကျွန်တော်တို့အင်ချာမြေထဲမှာယင်းနှီးမြှုပ်နှံတော့မယ်ဆိုလို့ရှိရင်ကျွန်တော်တိတ်ချာလေးတွက်ချက်ပို့တော့လိုတယ်ပေါ့နော်ကျွန်တော်တို့ဘာနဲ့မှတိန်းထားလို့ရှိရင်တစ်နှစ်ကို100ခိုင်နှုန်းရတယ်တကယ်လို့အင်ချာမြေဝယ်ပြီးတော့ငားတယ်ဒါမှမဟုတ်တခြားစီးပွားရေးတစ်ခုလုပ်တယ်ဆိုလို့ရှိရင်အမြတ်ဘယ်လောက်ရနိုင်လဲအဲ့ဒါကိုတိတ်ချာလေးတွက်ချက်ပို့တော့လိုပါတယ်တကယ်လို့ကျွန်တော်တို့စီမှာယင်းနှီးမြှုပ်နှံမှုအတွက်တိန်း900ရှိရယ်ဆိုပါစို့အဲ့တိန်း900ကိုဘာနဲ့မှထည့်ထားလို့ရှိရင်ကျွန်တော်တို့ကအတိုးနှုန်း100ခိုင်နှုန်းရတယ်ဆိုတော့တစ်နှစ်ကို350ရတယ်တကယ်လို့ကျွန်တော်တို့ကတိန်း900တန်တဲ့တိုက်ခန်းကိုဝယ်ပြီးတော့ငားပြီးအမြတ်ရအောင်လုပ်မယ်ဆိုရင်ကျွန်တော်တို့ကကြည့်ရမှာတိုက်ခန်းကိုငားလို့ရှိရင်ဘယ်လောက်လောက်ရနိုင်လဲပေါ့နော်တကယ်လို့3သိန်းပဲရနိုင်တယ်ဆိုလို့ရှိရင်တစ်နှစ်ကို36သိန်းပေါ့နော်36သိန်းဆိုရင်ခုနကဘာမှထည့်ထားလို့ရှိရင်တိန်း900ရတယ်ဆိုတော့နည်းနေပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီတိုက်ခန်းကကြာလာလို့ရှိရင်ဈေးတက်နိုင်လားအဲ့ဒါကြီးကိုကျွန်တော်တို့တိတ်ချလေးချင့်ချိန်ရမှာဖြစ်ပါတယ်ဆိုတော့အင်ချန်မြေထဲမှာလည်းရင်းနှီးမြှုပ်နှံမှုလုပ်လို့ရတယ်နောက်တစ်ခုကြတော့ဒီအသေးစားစီးပွားရေးထဲမှာပါတဲ့ဒီစားတော့ဆိုင်ပေါ့နော်စားတော့ဆိုင်ကလည်းအောင်မြင်လို့ရှိရင်အမြတ်တော်တော်လေးကိုရတာဖြစ်ပါတယ်ဒါပေမဲ့ဒီစားတော့ဆိုင်ကစီးပွားရေးထဲမှာတော်တော်လေးကိုစီမံခန့်ခွဲရခက်တဲ့စီးပွားရေးထဲမှာပါတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကလူပြီးလို့ရှိရင်ပစ္စည်းဆိုင်အဲ့ဒါကိုအကုန်လုံးစီမံခန့်ခွဲရတာဖြစ်ပါတယ်ဆိုတော့ပြဿနာကနေတိုင်းလူလိုရှိရပေါ့နော်အဲ့ဒါကိုဖြေရှင်းတေချာလေးစီမံခန့်ခွဲနိုင်မှသာလေဒီအောင်မြင်မှုရခိုင်တော့ပိုများမှာဖြစ်ပါတယ်ဆိုတော့ဒီစားတော့ဆိုင်လုပ်ငန်းထဲမှာရနိုင်တဲ့အမြတ်ကြတော့တလောက်ပေါ့နော်100ခိုင်နှုန်းကနေ25000ခိုင်နှုန်းလောက်ထိရနိုင်ပေါ့
တကယ်လို့ကျွန်တော်တို့စားတော့ဆိုင်အဲဒါမှရင်းနှီးဖို့အတွက်3,500ထည့်ထားဆိုလို့ရှိရင်10,000ခိုင်နှုန်းကနေ15,000ခိုင်နှုန်းလောက်ထိထွက်နိုင်တယ်ပေါ့နော်စားတော့ဆိုင်ပြီးလို့ရှိရင်နောက်ထပ်ရင်းနှီးမြှုပ်နှံမှုလုပ်လို့ရတဲ့ဒီအသေးစားစီးပွားရေးတွေထဲမှာကျတော့အကုန်ဆုံးဆိုင်စတိုးဆိုင်ပေါ့နော်အဲ့ဒါကျတော့လည်းစားတော့ဆိုင်လောက်မခက်ဘူးပေါ့နော်ဒါပေမဲ့ဒီ special ဝင်ထွက်တွေကိုတေချာလေးစစ်စစ်ပေးရမယ်ပစ္စည်းတန်ဖိုးပေါ်မှာကျွန်တော်တို့ markup လုပ်ခေါ်တဲ့ဒီတင်ပြီးတော့ရောင်းတဲ့ဟာကြီးပေါ့နော်အဲ့ဒါကြတော့ကျွန်တော်တို့ရဲ့ကုန်ကျစရိတ်ကို cover လုပ်အောင်ပြလို့ရှိရင်အမြတ်ထွက်အောင်ကိုကျွန်တော်လုပ်ရမှာဖြစ်ပါတယ်ပုံမှန်ကျတော့20,000ခန်းတော့နေ30,000ခန်းတော့ဒီကျွန်တော်တို့ဒီ markup လုပ်ခေါ်တဲ့အဲဒေးနှုန်းတင်ပြီးတော့ရောင်းလို့ရတာပေါ့နော်ဆိုတော့ဒီ store ဆိုင်ကုန်စုံဆိုင်အသေးစားလုပ်ကမ်းတွေကနေပြီးတော့လဲကျွန်တော်အမြတ်ကတလောက်ကို10,000ခန်းတော့နေ20,000ခန်းတော့ထိရနိုင်တယ်ပေါ့နော်ကျွန်တော်တေချာလေးစီမံခန့်ခွဲနိုင်လို့ရှိရင်အဲ့လောက်ရနိုင်တာဖြစ်ပါတယ်ဆိုတော့နောက်ဆုံးရင်းနှီးမြှုပ်နှံမှုလုပ်လို့ရတာကျတော့ crypto ဝယ်ပြီးတော့တင်ထားတဲ့ဟာမျိုးပေါ့နော် crypto မှာလည်းကျွန်တော်ရင်းနှီးမြှုပ်နှံမှုလုပ်လို့ရတယ်အဲ့တော့ကျတော့ဒီ crypto ထဲမှာဒီနာမည်ကြီးရဲ့ coin တွေဖြစ်တဲ့ဒီ bitcoin တို့ ethereum တို့ကျတော့သူကတစ်ကဘာလုံးသုံးတယ်ပေါ့နော်သုံးတဲ့လူကလည်းတန်ပေါင်းများစွာရှိရဲ့သူ့ကိုဈေးကျတဲ့အချိန်မှာတင်ထားလို့ရှိရင်လည်းကျွန်တော်တို့အများရအောင်လုပ်နိုင်တယ်ပေါ့နော်ဘာဖြစ်လို့ကျွန်တော်ဒီ video မှာ crypto အကြောင်းထည့်ပြောလဲဆိုတော့ crypto ကအခုတစ်ကဘာလုံးမှာသုံးနေပေါ့နော်ပြီးလို့ရှိရင် company ကြီးရဲ့တော်တော်များများလည်း crypto မှာရင်းနှီးမြှုပ်နှံမှုတွေလုပ်နေပြီပေါ့နော်ပြီးလို့ရှိရင် crypto ရဲ့ဒီအသာချက်တွေလည်းတော်တော်လေးရှိရဲ့ပြီးရင်ဒီငွေကြေးဖောင်းပွားမှုတွေလည်းသူကကာကွယ်ပေးနိုင်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီဗီဒီယိုမှာ crypto အကြောင်းထည့်ပြရတာဖြစ်ပါတယ်ဆိုတော့ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လာရင်ဘယ်နေရာမှာရင်းနှီးလို့ရလဲဆိုတော့နံပါတ်1ကပိုင်မှာတင်ထားတာပေါ့နော်အဲ့ဒါကြတော့လုံခြုံတယ်အာနံပါတ်2ကြတော့ဒီရွှေနဲ့ဒေါ်လာတွေဝယ်ပြီးတော့ရင်းနှီးကြရှိရင်နံပါတ်3ကြတော့အင်ချမ်းမြေဝယ်ပြီးတော့အာရင်းနှီးမြှုပ်နှံနဲ့နံပါတ်4ကြတော့ဒီအသေးစားစီးပွားရေးပေါ့နော်စားတော့ဆိုင်စတိုးဆိုင်တွေမှာရင်းနှီးမြှုပ်နှံနိုင်ရဲ့နံပါတ်5ကျတော့ cryptocurrency ပေါ့နော်ဘဟုကနေထိန်းချုပ်မှုမရှိတဲ့ငွေကြေးပေါ်မှာလည်းကျွန်တော်တို့ရင်းနှီးမြှုပ်နှံမှုလုပ်လို့ရတာဖြစ်ပါတယ်ဆိုတော့ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်ပြီးတော့ main channel ရှိလို့ရှိရင်ဒီ video ရဲ့ comment အောက်မှာမေးထားလို့ရပါတယ်ကျွန်တော်အသက်နိုင်ဆုံးလေးဖြေကြားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်